ရိုးလိုက်ဆိုင်ကိုကြည့်ရှုနေကြတော့ရဟန်းရှင်လူပြည်သူအားလုံးဘေးခတ်သိရခတ်သိအန္တရာယ်ခတ်သိနေကင်းကင်းကြပ်၍ကြမ်းမာချမ်းသာကံကောင်းကြပါစေ။ရာသီဆက်ဝန်းတို့တရွေ့ရွေ့ပြောင်းလာတာခရစ်တော်ရဲ့2023ဒီဇင်ဘာခရစ်မတ်ရာသီရောက်ရှိလာပါပြီ။ဒီဇင်ဘာ27နဲ့29ကြာချိုးဒီနတ်ခတ်ဒီကံတရားအပြောင်းလဲဒီ12ရာသီဘွားတွေရဲ့ကံတရားပြောပြမှာဖြစ်ပါမေထုံရာသီဘွားတွေဆိုတာမေ20နဲ့ဂျွန်21ကြာမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာသီဘွားတွေဟာကြာစီစိတ်ကူးထားတဲ့ကိစ္စတွေအကောင့်တွေဖော်ရန်ကြိုးစားနေသောကာလဖြစ်တယ်။အခက်ခဲပြဿနာလေးတွေတော့ကြုံရလိမ့်မယ်။သို့သောခရီးရှိဆက်သွားရင်တူပွားရင်ကံကောင်းတာတွေတွေ့လာမယ်။အလူမင်္ဂလာကိစ္စတွေအောင်မြင်ပြီးမြောက်မယ်။ရှေ့ဆက်ကြောင်းလာနေလှုပ်ဖြစ်မယ်။အဖိုးတန်းရန်သာပစ္စည်းတွေဝင်လာမယ်။စားတော့ကုန်နဲ့ရောင်းဝယ်ဖောက်ကားကုန်သင်များအချူးပေးမဲ့အချိန်ပဲပွဲစားသည်ကောင်းချူးပေးမဲ့ယင်ဒီကားသည်ရောင်းဝယ်မှုသည်အရှင်ပေးမဲ့အနိဋ္ဌာယုံတွေတော့နည်းနည်းလေးရှိမဲ့သတိဝရိယလေးနဲ့ရှောင်ရှားပါအဝါရောင်တလင်းရောင်လေမော်ရောင်နဲ့ခူပြာရောင်များဝတ်ပေးပါ၅ခွန်6ပတ်လည်းထီထိုးပေးပါတိဋ္ဌိဘဂဝါတိဋ္ဌိဘဂဝါဆိုပြီးတတိ9ပတ်9ရက်ပတိစိတ်ပါမဖြစ်မနေငွေလိုချင်တဲ့လူများတန်းစီဆွန်နေလောက်မှာတီလာရှင်နေဆရာလေးတွေတန်ဃာတော်တွေတန်းစီကြွတာဆွန်လောင်ပေးခြင်းဖြင့်ငွေကြေးတွေဝင်လာပါလိမ့်မယ်။မေထုံရာသီဘွားများဘေးရခတ်သိင်းကင်းဝေးခရစ်မတ်ကာလနဲ့အတူချမ်းသာပြည့်စုံခြင်းများရကြပါသည်။